ဇလန်းလေးရဲ့အစမှာတော့ကျွန်တော်တို့ဟာအထီးကျန်နေတဲ့လမ်းဘေးခွေးလေးတစ်ကောင်နဲ့စပြီးတော့ဆုံတွေ့ကြရပါတယ်။သူဟာအစားမစားရတာရက်ပေါင်းများစွာကြာနေပြီဖြစ်ပြီးတော့စက်သားဆိုင်လေးတစ်ဆိုင်ရှိကိုရောက်သွားခဲ့တယ်။ဘလူကနေဘလူခိုးလိုက်လည်းမသိပါဘူး။သူအယိုးလေးတစ်ချောင်းခိုးယူနိုင်ခဲ့တယ်။ဒါပေမဲ့ပြေးထွက်လာရင်လည်းလူတစ်ယောက်ကိုဝင်တိုက်မိပါလေရော။အဲ့ဒီမှာရင်သူကြိုက်လာတဲ့အယိုးကပါဇက်ထဲကနေပြုတ်ကျသွားပြီးတော့လူအုပ်ကြီးရဲ့စုညံတန်တွေရှုပ်ထွေးမှုတွေကြားထဲကိုပျောက်ဆုံးသွားခဲ့တယ်။အဲ့ဒီအချိန်မှာစစ်သားတစုလမ်းပေါ်ကနေပြီးတော့စစ်ကြောင်းရှိတက်လာကြပါတယ်။အဲ့ဒီအထဲထဲမှာရောဘတ်ကတနာစရာကောင်းတဲ့ခွေးလေးကိုသတိပြုမိလိုက်တဲ့အခါမှာပြုံးပြပြီးတော့ဘီစကစ်မုတ်တစ်ချက်ကိုလှမ်းပေးလိုက်ပါတယ်။အဲ့ဒီအချိန်ကနေစပြီးတော့သူဟာရောဘတ်သွားလျာနောက်ကိုတကောက်ကောက်လိုက်ပါတော့တယ်။မကြခင်မှာပဲပထမကမ္ဘာစစ်အတွင်းပြင်သစ်နဲ့ဗြိတိန်စစ်သားတွေကဂျာမန်စစ်တပ်ကိုအတူတကွပူးပေါင်းတိုက်ခိုက်နေကြပြီးတော့နောက်ပိုင်းမှာအမေရိကန်ကလည်းစစ်ပွဲထဲပါဝင်လာခဲ့တယ်ဆိုတာသိကြရပါတယ်။ခွေးလေးကတော့ရောဘတ်ရဲ့အနံ့ကိုခံပြီးတော့လေးကျင်ရေးခွင်းတဲ့အထိခိုးချောင်ခိုးဝဲလိုက်လာခဲ့တယ်။ရောဘတ်ကတခြားစစ်သားတွေနဲ့အတူတူစခန်းထဲကိုဝင်သွားပေမဲ့ခွေးလေးကတော့ပျက်စီးနေတဲ့နေရန်ကနေတဆင့်စခန်းထဲကိုခိုးဝင်သွားခဲ့ပြီးတော့အစားအစာအနံ့တွေကြောင့်မိဖို့ကြောင့်လည်းရောက်သွားခဲ့ပါတယ်။အဖိုးမူကမြင်သွားပြီးတော့အော်ဟစ်မောင်းထုတ်လိုက်တာကြောင့်ထွက်ပြေးခဲ့ရပြန်တယ်။ပြေးရင်လွှားရင်နဲ့ရောဘတ်ကိုထပ်ပြီးတော့ဝင်တိုက်မိပြန်တယ်။ရောဘတ်ကိုမြင်လိုက်ရတာနဲ့တင်ခွေးလေးကဝမ်းသာအားရအမိတရန်ရန်ဖြစ်သွားခဲ့တာပေါ့။လေးချင်းရေးစင်းနေတဲ့တရက်မှာတော့အရာရှိကြီးတယောက်ကအဲ့ဒီခွေးလေးကိုသတိထားမိပြီးတော့သဘောကျသွားခဲ့တယ်။အဲ့ဒီနောက်မှာလေးချင်းငန်းတွေပြီးလို့ရှိရင်ခွေးလေးကိုစားစရာတစ်ခုခုကျွေးဖို့ရောဘတ်ကိုအမိန့်ပေးခဲ့တယ်။ညနေပိုင်းရောက်တော့ရောဘတ်ကခွေးလေးကိုထမင်းစားကြောင်စီခေါ်သွားပြီးတော့စားစရာကျွေးခဲ့တယ်။ရောဘတ်ရဲ့တငယ်ချင်းတွေကတော့ဒီခွေးကိုပုံမှုကြည့်တာမြင်ရင်စိတ်တူပြီးတော့စခန်းထဲကနေမောင်းထုတ်လိုက်မယ်လို့သတိပေးကြတာပေါ့။နောက်တစ်ရက်မှာရောဘတ်တို့အဖွဲ့လေးချင်းငန်းလုံနေတော့ခွေးလေးကလည်းဘေးကနေပြေးလွှားဆော့ကစားနေပြီးတော့ပျော်နေခဲ့တယ်။ထူးဆန်းတဲ့အချက်တစ်ခုကိုသတိပြုမိသွားတယ်။ဒီခွေးလေးကလမ်းဘေးခွေးအများစုလိုတနက်တန်တွေကိုလုံးဝမကြောက်ဘူးဖြစ်နေတယ်။တာမန်ခွေးတစ်ကောင်မဟုတ်ဘူးဆိုတာကိုရိပ်မိသွားပြီးတော့စစ်တပ်အတွက်တကယ်ကိုအသုံးဝင်နိုင်တယ်ဆိုတာသဘောပေါက်သွားကြတာပေါ့။သူ့ကို Stepby လို့အမည်ပေးလိုက်ပြီးတော့အခြားအခြေခံအမိန့်တွေကိုစတင်လေ့ကျင့်ပေးပါတော့တယ်။နောက်တစ်ရက်ဘုံမူကြီးစခန်းကိုလာစစ်ဆေးတဲ့အခါမှာအရာရှိအားလုံးဘုံမူကြီးကိုအလေးပြုကြတာကိုသူမြင်တော့လိုက်လို့ပြတဲ့အနေနဲ့သူ့ခြေဘဝလေးကိုမြှောက်ပြီးတော့စံပြအလေးပြုခြင်းကိုလုပ်ပြပါတယ်။ဘုံမူကြီးကလည်းသဘောကျသွားခဲ့တယ်။ဒါနဲ့ဘုံမူကြီးက Stepby ကိုစခန်းမှာပဲဆက်နေခွင့်ပြုလိုက်တယ်။အဲဒီနေ့ကစပြီးတော့ Stepby ကစခန်းတစ်ခုလုံးရဲ့အချစ်တော်ဖြစ်လာခဲ့တယ်။သူဟာအမိန့်တွေကိုနားလည်ပြီးတော့စစ်တပ်ရဲ့လှုပ်ထုံးလုပ်နည်းတွေကိုပါသဘောပေါက်ကစစ်သားအလုံးရဲ့နှလုံးသားကိုဖန်ဆားနိုင်ခဲ့တာပေါ့။နောက်ဆုံးတော့အဲ့ဒီနေ့ကိုရောက်လာပါပြီ။သူတို့ရဲ့တက်ခွဲကိုစစ်မြေပြင်ကိုထွက်ခွာဖို့အမိန့်ပေးခံရပြီးတော့အဲ့ဒီတက်ခွဲကို Yankee Da Vinci လို့အမည်ပေးထားပါတယ်။မထွက်ခွာခင်မှာပုံမူကြီးကသူတို့ကိုဆူတောင်းပေးခဲ့ပြီးတော့ Stepby ကိုတော့စစ်သားအသစ်တွေကိုလေ့ကျင့်ပေးဖို့အတွက်စခန်းမှာပဲခြံထားခဲ့ဖို့အမိန့်ပေးခဲ့တယ်။ Robert ကစဖို့မူးတွေကိုခွေးလေးကိုစောင့်ရှောက်ပေးဖို့တောင်းဆိုပြီးတဲ့နောက်မှာတော့သူ့တက်ခွဲတွေနဲ့အတူတူရထားပေါ်ကိုတက်သွားခဲ့တယ်။ဒါပေမဲ့ Stepby ကတော့ကြံရစ်မနေခဲ့ပါဘူး။သူဟာသူ့ရဲ့တန်ကြိုးကိုယုံထွက်ပြီးတော့ Robert ရဲ့အနမ်းနောက်ကိုလိုက်ကစစ်သားတွေအပြည့်နဲ့ရထားစီအထိအရောက်လိုက်သွားခဲ့တယ်။ရထားပေါ်ကိုခိုးတက်သွားခဲ့ပြီးတော့ရထားစိတ်ကန်းကိုရောက်တဲ့အခါမှာ Robert တက်မဲ့တင်မောပေါ်ကိုတင်မဲ့တစ်တာတလုံးထဲမှာပုံအောင်လိုက်ပါသွားခဲ့တယ်။ဆုံးတော့သူ Robert ကိုရှာတွေ့သွားတယ်။သူ့တငယ်ချင်းအိုစင်ကအကယ်၍ဘိုးချုပ်ကြီးသာတည်သွားရင်ငါတို့ဒုက္ခလလတွေ့ပြီလို့တိုးတိုးလေးကပ်ပြောတယ်။သူတို့ Stepby ကိုဖွက်ထားဖို့အတက်နိုင်ဆုံးစူးစမ်းကြပေမဲ့မထင်မှတ်ပဲ Stepby ကဘိုးချုပ်ကြီးနဲ့တက်တိုးမိပါလေရော Robert နဲ့တခြားစစ်သားတွေအချင်းချင်းအလေးပြုလိုက်ကြတဲ့အခါမှာ Stepby ကလည်းလိုက်ပြီးတော့သူ့ရဲ့ခြေဘဝလေးကိုမြှောက်ကစံပြအလေးပြုခြင်းကိုလုပ်ပြပြန်တယ်။ပြီးတော့ဘိုးချုပ်ကြီးရဲ့တောင်ဝေးမြေပြင်ပေါ်ကိုပြုတ်ကျသွားတာမြင်တော့ပါဇက်နဲ့ညှင်သားစွာကိုက်ချီပြီးတော့ဘိုးချုပ်ကြီးစီပြန်ပေးခဲ့တယ်။ဘိုးချုပ်ကြီးကလည်းဆွန့်အားသွားပြီးတော့သူမြင်နေရတာကိုမယုံနိုင်အောင်ဖြစ်သွားခဲ့တာပေါ့။အဲ့ဒီအချိန်ကစပြီးတော့ Stepby ကသူ့ရဲ့ကိုယ်ပိုင်အမိပြားကိုရရှိခဲ့ပြီးလမ်းဘေးခွေးလေးဘဝကနေစစ်ခွေးတစ်ကောင်တရက်ဝင်ဖြစ်လာခဲ့ပါတယ်။အခုဆိုလို့ရှိရင် Stepby က Robert တို့တက်ခွဲနဲ့အတူတူပြင်သစ်နိုင်ငံကိုခရီးနှင်ခဲ့ပါပြီ။ပြင်းထန်တဲ့တိုက်ခိုက်မှုတစ်ခုအတွင်းအမေရိကန်နဲ့ဗြိတိန်စစ်သားအများအပြားဟာအပျက်စီးပုံအောက်တေချာမှာပိတ်မိသွားခဲ့တဲ့ Stepby ကတွတ်ဆုပ်မနေဘဲနဲ့အပျက်စီးတွေတဲကိုပြေးဝင်သွားပြီးတော့ဟောင်းကတူးဆွတာလုပ်ရင်းနဲ့မြေမြုပ်နေတဲ့စစ်သားတွေကိုရှာဖွေဖို့ကူညီပေးခဲ့တယ်။သူကြောင့်ပဲစစ်သားတော်တော်များများရဲ့အသက်ကိုကယ်တင်နိုင်ခဲ့ပြီးတော့စစ်တပ်တစ်ခုလုံးကသူ့ကိုဝိုင်းဝန်းအားပေးချီးကျူးကြတာပေါ့။မကြခင်မှာပဲ Robert ဟာ Gaston လို့ခေါ်တဲ့ပြင်သစ်စစ်သားတစ်ယောက်နဲ့တွေ့ဆုံပြီးတော့ရင်းနှီးတဲ့တငယ်ချင်းတွေဖြစ်သွားကြတယ်။ Gaston က Robert နဲ့သူ့အဖွဲ့ကိုဆုံတွေ့ပြီးတော့အနားယူပြီးတော့နောက်တစ်ရက်မနက်စောစောမှာ Robert, Gaston နဲ့ Stepby တို့ဟာကင်းလဲဖို့ထွက်ခွာသွားတယ်။ကြောက်ဆောင်ကမ်းမတစ်ခုရဲ့နောက်ွယ်မှာပုံအောင်ရင်းနဲ့မှန်ပြောင်းကိုအသုံးပြုပြီးတော့ဂျာမန်စစ်တပ်ကိုစောင့်ကြည့်နေတော့မှပဲဂျာမန်တွေဟာအနီးနားကမြို့လေး
လေးကိုအစိမ့်ငွေနဲ့တိုက်ခိုက်ဖို့ပြင်ဆင်နေကြတာကိုသူတို့သတိပြုမိသွားတယ်။၃ယောက်ဟာသတင်းပေးဖို့အတွက်သူတို့စခန်းစီကိုအပြေးလွှားပြန်လာခဲ့တယ်။သူတို့ပြေးနေတော့မှပဲ Robert နဲ့ Gaston တို့ဟာလဲကျနေတဲ့တစ်ပင်တစ်ပင်နောက်မှာပုံလိုက်ကြတယ်။ Robert ကအခြေအနေအတော်လေးစိုးရင်ရမှန်းသိတာပေါ့။ German sniper တွေကနေရာအနှံ့မှာရှိနေတာလေ။သူက Stebby ကိုအစိမ့်ငွေကမျက်နှာဖုံးပြပြီးတော့အခြားလူတွေကိုသတိပေးဖို့အတွက်အချက်ပြလိုက်တယ်။ Stebby ကချက်ချင်းသဘောပေါက်သွားပြီးတော့စခန်းစီကိုကွေးမြင့်တွေကိုဖျက်လို့အရှိန်ကုန်ပြေးပါတယ်။စခန်းအောင်ရောက်တာနဲ့သူဟာအစိမ့်ငွေကမျက်နှာဖုံးတစ်ခုကိုပါးစပ်နဲ့ကိုက်ချီပြီးတော့အပြင်ကိုပြေးထွက်ကကြဲကြဲလှောင်လှောင်ဟောင်းမာတော့တယ်။စစ်သားတွေကလည်းသူဘာပြောချင်လဲဆိုတာကိုချက်ချင်းသဘောပေါက်သွားပြီးတော့အချိန်မီပဲသူတို့ရဲ့အစိမ့်ငွေကွာမျက်နှာဖုံးတွေကိုဝစ်ဆင်လိုက်ပါတယ်။မိနစ်ပိုင်းအတွင်းမှာပဲဂျာမန်တပ်တွေကအစိမ့်ငွေတွေပါတဲ့ဒုံးကျည်တွေကိုပစ်ခတ်လိုက်ပြီးတော့စက္ကန့်ပိုင်းအတွင်းမှာပဲအစိမ်းရောင်အငွေတွေစစ်မြေပြင်တစ်ခုလုံးပြည့်နှံသွားပါတယ်။အနီးနားကရွာငယ်လေးတစ်ရွာဟာလည်းအဲ့ဒီတင်မင်းတမန်အစိမ့်ငွေတွေဖြတ်တန်းမဲ့လမ်းကြောင်းပေါ်မှာတိုက်ရိုက်ရှိနေခဲ့တာပါ။သူရွာစီကိုအစွမ်းကုန်ပြေးသွားပြီးတော့တက်နိုင်သမျှကြဲကြဲဟောင်ခဲ့တယ်။အဲ့ဒါကြောင့်သူတို့ဟာအချိန်မီတကားတွေပြတင်းပေါက်တွေကိုပိတ်ပြီးတော့မျက်နှာတွေကိုဖုံးကွယ်လိုက်ကြတယ်။သူတို့ရောက်လာတော့ Stebby ကိုဆွဲပွေပြီးတော့အိမ်တအိမ်ထဲကိုအမြန်ဝင်ကသူ့ပါဇက်ကိုလည်းအဝိနဲ့စီးပြီးတော့အစိမ့်ငွေတန်ကနေကာကွယ်ပေးခဲ့ပါတယ်။အစိမ့်ငွေတိုက်ခိုက်မှုပြီးဆုံးလို့အငွေတွေစင်ကြယ်သွားတဲ့အခါမှာရွာသားတွေကအိမ်ပြင်ထွက်လာကြပြီးတော့စစ်သားတယောက်ရဲ့ခွေးတင်မဟုတ်တော့ပဲရွာလုံးကျို့သူရဲကောင်းကြီးဖြစ်လာပါတော့တယ်။စခန်းကိုပြန်ရောက်တော့ကပတိန်ကဂျာမန်တွေရဲ့ဘုံကျဲမှုအပြီးမှာစစ်သားတယောက်ပျောက်ဆုံးနေကြောင်းဘလို့ပဲရှာမတွေ့သေးကြောင်းအားလုံးကိုပြောပြတယ်။ဒါပေမဲ့ Stebby ကဘာဖြစ်နေလဲဆိုတာကိုသဘောပေါက်တယ်။အပျက်စီးတွေအောက်မှာပိတ်မိနေတဲ့ဒဏ်ရာရစစ်သားကိုရှာတွေ့သွားခဲ့တယ်။အဖွဲ့ကမိခိုးဘုံတွေကိုတုံးပြီးတော့အကာအကွယ်ယူကအဲ့ဒီစစ်သားကိုဘေးကွင်းစွာကယ်ထုတ်နိုင်ခဲ့တယ်။တခါပြန်ပြီးတော့ Stebby ရဲ့တက်တီကြောင့်စစ်သားတယောက်ရဲ့အသက်ကိုကယ်တင်နိုင်ခဲ့ပြန်တာပေါ့။မကြခင်မှာပဲ Robert ရဲ့တက်ခွဲဟာစစ်မျက်နှာပြင်အသစ်စီရွှေ့ပြောင်းဖို့အမိန့်ရခဲ့တယ်။မထွက်ခွာခင်မှာပဲကျင်နာတက်တဲ့ရွာသူတယောက်က Stebby အတွက်လက်လုံအင်ကြီးလေးတစ်ထည်လက်ဆောင်ပေးခဲ့ပြီးတော့ Gaston ကလည်းဂျာမန်တွေအစိမ့်ငွေထပ်သုံးရင်ကာကွယ်နိုင်ဖို့အထူးပြုလုပ်ထားတဲ့အစိမ့်ငွေကမျက်နှာဖုံးလေးတစ်ခုပေးခဲ့တယ်။နောက်ခန်းမှာတော့ဘိုးမူကြီးကစစ်သားအလုံးကိုမိကွန်းပြောကြနေပြီးတော့အခုအချိန်ကစပြီးဂျာမန်တွေနဲ့ထိတ်တိုက်ရင်ဆိုင်ရတော့မယ်လို့ပြောခဲ့တယ်။သူတို့စစ်မျက်နှာပြင်အသစ်ကိုရောက်တဲ့အခါမှာပြင်းထန်တဲ့တိုက်ပွဲကြီးစတင်มาတော့တယ်။ Stebby ကတော့ရှုပ်ထွေးလာတဲ့စစ်ပွဲတွေကြားထဲမှာပြေးလွှားရင်းနဲ့စစ်သားများစွာရဲ့အသက်ကိုကယ်တင်ပေးဖို့သူ့ရဲ့တက်တီကိုထပ်မံတက်တည်ပြခဲ့တယ်။နောက်ထပ်ထိတ်တိုက်တွေ့မှုတစ်ခုမှာတော့ Stebby ကစစ်သားတယောက်ကိုကြောက်ရောက်လာတဲ့လက်ပစ်ဗုံးတန်းကနေကာကွယ်ပေးဖို့ပြေးသွားရင်းနဲ့ပောက်ကွဲမှုကြောင့်ထန်ရအပြင်းထန်ရသွားခဲ့တယ်။ Robert ကသူ့ကိုပွေ့ချီပြီးတော့စခန်းစီအပြေးလွှားခေါ်သွားခဲ့တယ်။ဆရာဝန်ကကုသပေးပေမဲ့မကြမီပါပဲ Stebby ကိုစစ်ဆေးရုံစီပို့ဖို့ဆုံးဖြတ်လိုက်တယ်။သူ့ရဲ့တစ္ဆာရှိလာတဲ့တငယ်ချင်းလေးနဲ့ခွဲခွာလိုက်ရတာကြောင့် Robert ဟာရင်ခွဲမတက်ခံစားခဲ့ရတယ်။အဲ့ဒီအချိန်မှာပဲ Gaston ကလည်းသူ့ရဲ့ကိုယ်ပိုင်စခန်းကိုပြန်ဖို့အမိန့်ရခဲ့တယ်။ Robert ကဝမ်းနည်းစာနဲ့ပဲသူ့ကိုနှုတ်ဆက်လိုက်ရတယ်။အခုတော့တယောက်တည်းအထီးကျန်ဖြစ်သွားတဲ့ Robert ဟာသူ့ရဲ့အတွေးတွေနဲ့ခံစားချက်တွေကိုညီမဖြစ်သူထံစာရေးပြီးတော့ဖွင့်ဟခဲ့တယ်။သူဟာ Stebby ကိုအလွန်လွမ်းဆွနေပြီးတော့မကြခင်မှာပဲစိတ်ဖိစီးမှုနဲ့ဝမ်းနည်းမှုတွေကြောင့်ဖျားနာသွားခဲ့တယ်။တစ်ဖက်မှာတော့ဝေးကွာလာတဲ့မြို့ပြားကစစ်ဆေးရုံမှာ Stebby ဟာဒဏ်ရာတွေကုသနေတုန်းပဲရှိသေးတယ်။ Robert ကိုရှာဖွေဖို့တန်နှိမ့်ထန်ချထားတဲ့ Stebby ဟာစခန်းစီပြန်ဖို့ခရီးရှည်ကြီးကိုစတင်ခဲ့တယ်။ခြေလန်းတိုင်းကနာကျင်နေပေမဲ့သူကအရှုံးမပေးဘဲနဲ့ဆက်လျှောက်ခဲ့တယ်။မော်ပန်းနွမ်းနေပြီးတော့လဲကျသွားတဲ့အချိန်မှာသူ့ရဲ့အချစ်ဆုံးတငယ်ချင်းကိုရှာရမယ်ဆိုတဲ့အတွေ့အကြုံတွေနဲ့ပြန်ပြီးတော့ယုံထားခဲ့တယ်။ရပောင်းများစွာယုံကန်ပြီးတဲ့နောက်ဆုံးတော့ Stebby ဟာ Robert ရဲ့စခန်းစီကိုရောက်ရှိသွားတယ်။ Robert ကသူ့ကိုမြင်လိုက်တဲ့အခါမှာမျက်လုံးတွေထဲမှာဝမ်းသာမျက်ရည်တွေပြည့်ရှံသွားခဲ့တယ်။သူ့ရဲ့အဖျားယောဂါကိုလည်းချက်ချင်းပျောက်သွားစီကရပ်ပိုင်းအတွင်းမှာပဲပြန်ပြီးတော့ကျန်းမာလာခဲ့တယ်။ခွင့်ရက်အတွင်းမှာတော့ Robert, Stebby နဲ့တငယ်ချင်းအချို့ဟာ Paris မြို့စီကိုခရီးထွက်ခဲ့ကြတယ်။အဲ့ဒီမှာသူတို့ဟာအေဂျင့်နဲ့နေ့ရက်တွေကိုအတူတူဖြတ်တန်းကြပြီးတော့သွားလေရနေရာတိုင်းမှာလူတွေက Stebby ကိုအားကြအတူယူစီရာအဖြစ်ကြိုးစိုးနှုတ်ဆက်ကြတယ်။အခုဆိုရင်သူဟာကဘာတဝမ်းမှာတက်တီနဲ့တစ္ဆာရှိမှုရဲ့ပြရုပ်တစ်ခုအဖြစ်နာမည်ကြီးနေပြီလေ။ဒီချိန်တွင်းမှာ Stebby ဟာဂျာမန်တရှိုတယောက်ကိုဖမ်းဆီးဖို့စစ်တပ်ကိုကူညီပေးခဲ့သေးတယ်။ဗိုလ်ချုပ်ကြီးကသူ့ရဲ့အမှုထမ်းမှုကိုသဘောကျလွန်းလို့သူ့ကိုစစ်အရာရှိအဆင့်ထိယာဒူးတိုးမြင့်ခဲ့ပြီးတော့ Robert ကလည်းယာဒူးတိုးခံခဲ့ရပါတယ်။ Stebby ဟာအခုဆိုလို့ရှိရင်စခန်းရဲ့တရားဝင်အရာရှိကြီးတဦးဖြစ်လာခဲ့ပြီးတော့စစ်သားတိုင်းရဲ့လေးစားမှုကိုခံခဲ့ရတာပေါ့။မကြခင်မှာ Gaston ကလည်းပြန်ရောက်လာပြီးတော့သူတို့နှစ်ယောက်လုံးကိုလှိုက်လိုက်လဲလဲဂုဏ်ပြုခဲ့တယ်။ဇလန်ရဲ့နောက်ဆုံးအပိုင်းမှာတော့ American နဲ့ပြင်သစ်စစ်တပ်တွေကထပ်မံပူးပေါင်းပြီးတော့ပြင်းထန်တဲ့တံပြန်တိုက်ပွဲကိုဆင်နွှဲခဲ့ကြတာပေါ့။ဆရာက Robert နဲ့သူ့တက်ခွဲစီသတင်းတစ်ခုလာပေးတယ်။စစ်ပွဲကနောက်ဆုံးတော့အဆုံးသတ်တော့မယ်တဲ့အစိုးရကနောက်တနေ့မနက်မှာအပြစ်အခတ်ရစဲရေးကြီးညာဖို့ဆုံးဖြတ်လိုက်ပြီးလို့သူကပြောခဲ့တယ်။ ကွက်
တိမနက်7:00နာရီမှာအပြည့်အခက်ရက်စဲရေးတရားဝင်စတင်မှာဖြစ်ပြီးတော့စစ်ပွဲကြီးပြီးဆုံးသွားတော့မှာပါဒါကိုကြားရတော့ Robert နဲ့စစ်သားအလုံးဝမ်းသာအားရအောင်ပွဲခံကြတာပေါ့ဒါပေမဲ့နောက်တစ်နေ့မိနစ်မှာတော့အပြည့်အခက်ရက်စဲရေးအသက်မဝင်ခင်လေးမှာပဲဂျာမန်တပ်တွေကမထင်မှတ်ပဲနောက်ဆုံးမိနစ်ပိုင်းအလေးအငိုက်တိုက်ခိုက်မှုကြီးကိုပြုလုပ်ခဲ့တယ်အပြန်အလှန်လုံးထွေးတပ်ပုတ်ကြပြန်တဲ့မီးခိုးတွေနဲ့ပောက်ကွဲမှုတွေကြားထဲမှာ Robert က Gaston တယောက်တည်းရှေ့ကိုပြေးထွက်သွားတာကိုမြင်လိုက်ရတယ်။တွန်းဆုံမနေဘဲနဲ့ Robert နဲ့ Stephy တို့ကလည်းသူ့နောက်ကိုအမိလိုက်ခဲ့ကြတယ်။ခြေလမ်းအနှဲငယ်အကြမှာ Robert ဟာဂျာမန်စစ်သား2ယောက်က Gaston ကိုဝိုင်းနာတာကိုမြင်လိုက်ရတယ်။သူသွားကူညီဖို့လုပ်တုန်းမှာပဲစစ်မြေပြင်တစ်ခုလုံးဟိန်းနံထွက်သွားခဲ့တယ်။အပြည့်အခက်ရက်စဲရေးတရက်ဝင်ကြီးညာလိုက်ပြီလေ။ဂျာမန်စစ်သားတွေစက္ကန့်နဲ့ရက်သွားပြီးတော့သူတို့ရဲ့လက်နက်တွေကိုဖြည်းဖြည်းချင်းချကလက်မြောက်အညံ့ခံလိုက်ကြတယ်။ Robert ကသူ့လက်ပတ်နာရီကိုကြည့်လိုက်တော့ကွက်တီ7နာရီဖြစ်နေပြီးနောက်ဆုံးတော့ကမ္ဘာစစ်ကြီးပြီးဆုံးသွားခဲ့ပြီး Robert ဟာ Stephy ရဲ့ဘေးမှာဒူးထောက်ထိုင်ချလိုက်ပြီးတော့မျက်ရည်တွေကြားကနေပြုံးလိုက်မိတယ်သူတို့နောက်ဆုံးတော့အိမ်ပြန်ရတော့မယ်အဲ့ဒီအချိန်မှာ Robert ကမြေပြင်ပေါ်ကအရာတစ်ခုကိုလှမ်းမြင်လိုက်တယ်အဲ့ဒါကတော့စစ်သားအုပ်ထုပ်တစ်လုံးပါပဲအဲ့ဒါကသူ့ရဲ့အချစ်ဆုံးတငယ်ချင်းရဲ့အုပ်ထုပ်ဖြစ်နေခဲ့တယ်အဲ့ဒီနောက်သူနဲ့ Gaston တို့ပူးပေါင်းပြီးတော့ကြဆုံသွားတဲ့ညီကိုအတွက်နောက်ဆုံးနှုတ်ဆက်ခြင်းကိုပြုလုပ်ကြတယ်တကြိုပြီးရဲ့နောက်မှာတော့ Robert ဟာ Gaston ကိုစိတ်မကောင်းစွာနဲ့နှုတ်ဆက်ခဲ့ပြီးတော့ Stephy နဲ့ကြံရှိနေတဲ့အရာရှိတွေနဲ့အတူတူအိမ်ပြန်ဖို့ထွက်ခွာသွားပါတော့တယ်။သူတို့သင်္ဘောစိတ်ကိုရောက်တဲ့အခါမှာအုံအုံကျွတ်ကျွတ်လူအုပ်ကြီးကသူတို့ကိုကြိုဆိုဖို့စောင့်ဆိုင်နေတယ်။အလံတွေဝိရမ်းပြီးတော့တေဂီတာတွေတီးမှုတ်ကအားလုံးကစစ်သားတွေအတွက်တင်မကဘဲနဲ့ဒန်နာရီဖြစ်လာတဲ့ခွေးလေး Stephy အတွက်ပါဝိုင်းဝန်းအော်ဟစ်ပြီးတော့အားပေးကြိုဆိုခဲ့တဲ့ Stephy ဟာ Robert ရဲ့ဘေးကနေဂုံယူဝင့်ကြွားစာနဲ့သင်္ဘောပေါ်ကနေဆင်းလာပြီးတော့စစ်မှုထမ်းကောင်းတစ်စေရာသူရဲကောင်းတစ်ယောက်လိုကြိုဆိုခြင်းခံရတယ်။သူဟာအခုဆိုလို့ရှိရင် American စစ်တပ်ရဲ့အမုံမြတ်ဆုံးဂုဏ်ပြုခြင်းခံရတဲ့အဖွဲ့ဝင်တအူဖြစ်လာပါခဲ့တယ်။ဒီဇလန်လေးကတော့လုံခြံဖန်တီးထားတဲ့ပုံမြင်မဟုတ်ဘဲနဲ့တကယ်ဖြစ်ရမှန်မှာ Stephy ဟာသူ့ရဲ့နိုင်ငံအတွက်တကယ်ပဲစစ်မှုထမ်းခဲ့တာဖြစ်ပါတယ်။သူဟာတိုက်ပွဲပေါင်း18ပွဲမှာပါဝင်ဆင်နွှဲခဲ့ပြီးတော့ရေတွက်လို့မရနိုင်တဲ့စစ်သားများစွာရဲ့အသက်ကိုကယ်တင်ခဲ့ကသူ့ရဲ့တတ္တိတစ္ဆာရှိမှုနဲ့မေတ္တာတရားတွေကြောင့်လူသန်းပေါင်းများစွာရဲ့နှလုံးသားကိုဖန်ဆနိုင်ခဲ့တယ်။ Stephy ဟာစစ်သားတစ်ယောက်ဖြစ်လာခဲ့တဲ့လမ်းဘေးခွေးလေးဖြစ်ပြီးတော့ယနေ့ထက်တိုင်ကဘာကြီးကိုစိတ်ခွန်အားတွေပေးနေစေတတိရှိမှုရဲ့ပြရုပ်တစ်ခုဖြစ်လာခဲ့ပါတယ်။သူဟာတာမန်ခွေးတကောင်မဟုတ်ခဲ့ပါဘူး။သူဟာသူရဲကောင်းတူပါ။ Stephy ရဲ့ဇလန်းကတော့ဒီမှာတင်ပြီးဆုံးသွားပါပြီ။ Thanks for watching CapCap by Lina. If you enjoyed the video, please like and comment below. And don't forget to subscribe and hit the bell icon for more updates.